Yaku dutiya bai khanna season ni ne group discussion session 2 ma so yin social media people so de khaung sin ne swin nei taw ma phit par de di sagaw gain swin nei pwae ma so lo shin moderator phi hu taung su nyein secretary of MCF founder and CEO at information matrix company limited ka ni bi lo moderator phi samyat pe taw ma phit par de moderator phi samyat me hu taung su nyein ko sin myet that tu chaw pa yin le sa so phit cha par de shin Session Masuin, panelist Nyani, Ayaykyo, social influencer, writer, Gule, Peko Apare. Not a panelist Unine, Phyo Phyo Aung, social influencer, educator, Peko Apare. Not a panelist Unine, Wee Yi Chan, CEO, www.groupbuy.com.mm, Go Peko. Apare. Social media people ดูดีกว่าลุกขึ้นยาด้วยจนเราเลยถือว่าโกยวันเหมี่ยวมีบาดเลยจนเราว่าเราทีนี้โหลุงเหงื่อรีปีๆบ่เนาะลุงเหงื่อสอตรุว่าเราลูจี้ดิโหลเว้ยล่ะจนเราก็เลยลุงเหงื่อเนี่ยเปล่ามั้ยสิจนเราเลยลุงเหงื่อโหลเว้ยล่ะตรุว่าเลยลูจี้เนี่ยเปล่ามั้ยสิลูจี้โหลเว้ยล่ะเปล่าเหมี่ยนเลยรอผิดตัวเลยだแม้โหจนเราก็บอกเหงื่อเลยโหลเว้ยตัดมาเลยเนาะเพราะว่าปริศนาแท้มาเลยจี้ไล่တော့อารมณ์ว่าลุงเหงื่อรีจี้เว้ยสร
lu rei ne pyo phit twar de a chang ya le da pi ge de bat ga di ya sia u tain thome ya chanar lu pyo de di ko taung sin nyein ne di social media ne patat pi lo no di celebrity di lu rei di bon ga ni blu nei thai pi lo ho lou sha ja le so de ha li pyo lu ya aw ho lou ba so a ကျွန်တော်မော်ဒရေတာလုပ်ပေးမလားဆိုတော့ကျွန်တော်လည်းလုပ်ပေးမယ်ဟောဒီအကြောင်းအရာတွေကကျွန်တော်လည်းနေ့တူကဒါထီတွေ့ပြီးတော့လုပ်နေတာဆိုတော့ကျွန်တော်လည်းစိတ်ဝင်စားတဲ့အကြောင်းအရာအဲ့ဒါနဲ့ဘယ်သူတွေကိုခေါ်ဖို့စဉ်းစားထားလဲကိုကြီးဆိုတော့ကိုကြီးကထုံးစံတိုင်းဘယ်သူမှမခေါ်သေးဘူးလေအဲ့ဒါနဲ့အပွဲကဘယ်တော့လဲဆိုတော့နောက်၃-၄ရက်ကျရင်ပွဲကဒါပေမဲ့ဘယ်သူမှမခေါ်သေးဘူး
ကျွန်တော်ကလောကမှာကျွန်တော်ဒီအရေးအကျိုးကားတွေပေါ့ဒီ2021ခုလိုမျိုးဒီ public stage ပေါ်ရောက်လာတဲ့မတိုင်ခင်တော့ဘာတွေလုပ်ခဲ့လဲနောက်ဘယ်လိုဖြစ်လို့ဒီလိုအရေးကြိုးနေရလဲပေါ့နော်အဲ့ဒါလေးနည်းနည်းလေးဟိုရှင်းရှင်းလေးလေးမြင်သွားအောင်နောက်အဲ့ဒါလေးကိုတယောက်ချင်းစီမိတ်ဆက်လာမယ်နောက်အဲ့တော့ကိုယ်ရေးကြိုးကနေစပြီးတော့ကိုယ်အကြောင်းလေးကိုနည်းနည်းမိတ်ဆက်ပေးပါကျွန်တော်ကတော့ကား
ကျွန်တော်ရောင်းဝယ်လောက်ကြတဲ့အချိန်မှာလေးဘင်းကားလေးတွေရဲ့ဈေးတွေကိုလူတွေအရန်သိချင်ကြတယ်အဲ့အချိန်မှာကျွန်တော်ကအဲ့ကားဈေးလေးတွေကိုကျွန်တော်ရောင်းဝယ်လောက်တော့ကျွန်တော်အဲ့ကားဈေးလေးတွေကိုကျွန်တော်အပ်တူဒိတ်တင်ပြီးတယ်တင်ပြီးတဲ့အခါမှာလည်းတကယ်ဟိုအပြင်ပမှာတကယ်ဖြစ်နေတဲ့ပေါက်ဈေးတွေတိုင်းပဲတင်ပြီးတယ်အဲ့မှာလူတွေကကျွန်တော်အရန်စိတ်ဝင်စားတယ်ပြီးတော့ကျွန်
achang ya de yee ba so lo ai ma chano a de yo yee de bo yee ne di lo social ma le lu ti mya la de bo hoke di naw pai jaro khan lo be ti ti la ka ka lok ma le khan lo chano di yang go dai ka a tin no mali dai ka a tin ni ye thue twin mu phe taw tan saung ne bo aku naw song wa lo aku chano di myama nanya yin ne a ni ye kin si ye phwe ye ho twae phe twin mu ni ne taw tan saung ne ba le bya အားလုံးမင်္ဂလာပါကျမနာမည်ကဖြူဖြူအောင်ပါအဖြူဖြူကဆိုရှယ်အင်ဖလူအင်ဆာတယောက်အနေနဲ့ပေါ့နော်ဖူဖော်ယောဘရိန်းဆိုပြီးတော့ပေ့ချ်နဲ့အဲကျောင်းပေ့ချ်တောင်းလို့ဒီနေ့ဒီစီမံမှာကျွန်တော်တို့စကားပြောနေရပါအဲ့ပေ့ချ်ကိုဘယ်အချိန်မှစတင်ခဲ့လဲဆိုတော့တိတ်တော့မကြသေးဘူးရှင်ဟုတ်အာလေးလောက်ပဲရှိသေးရပါနော်ပြီးတော့ထောင်အားရဲ့ရွေကြကကြတော့ပေ့ချ်ကိုထောင်ခဲ့ရွေကြကကြတော့
social media နဲ့ ပတ်သက် ပြီး ရော ပေါ့ နော် ဟို trend တွေ လည်း အကုန် လုံး တိ ခဲ့ တယ် ပေါ့ နော် တိတော့ ဟာ ကြာ တော့ မြန်မာ ပြည်ကို ပြန် လာ တယ် ဒီ မှာ အားလုံး social Facebook ကို စ သုံး ကြ တယ် စ သုံး ပြီး ရော အကုန် လုံး ဟာ ဟို အပျော် ရွေး သုံး နေ ကြ တာ များ တယ် ပေါ့ နော် ဟို entertainment နဲ့ ဟာတာ လုပ် တဲ့ သူတွေ အများ များ တယ် ဒါပေမဲ့ ပညာ ရေး နဲ့ ပတ်သက် ပြီး ရော education နဲ့ ပတ်သက် ပြီး ရော ပြောမဲ့ သူ မရှိ သေး ဘူး အဲ့ ချိန် မှာ Phyo က လည်း စ တင် တာ လည်း ဝါနာ ပါ တယ် ပြီး ရင် သူ များ တွေ ကို မျှဝေ ရ လည်း ဝါနာ ပါ တယ် အဓိကကတော့ psychology ပေါ့နော် psychology ကိုလူတွေက စိတ်ပညာရဲ့ တန်ဖိုး လူတွေက မသိကြဘူး မသိတဲ့ အချိန် ကျတော့ အမားဟို စိတ်ပညာနဲ့ ပတ်သက်လာရင် misconception တွေ ရှိနေတော့ အဲ့ဒါကို share လုပ်မယ် ဆိုပြီးတော့ စပြီးတော့ page ကို ထောင်တယ် ပေါ့နော် ထောင်တော့ market ရဲ့ need အနေနဲ့က ခဏပြောသလိုမျိုးပဲ အားလုံးက entertainment လုပ်နေတဲ့ အချိန်မှာ ကျွန်တော်က education နဲ့ personal development ပြီးရင် စိတ်ပညာ ကြောင်း ပြောတဲ့ အချိန် လူတွေ အကုန်လုံးက ချက်ချင်းပဲဝုန်းနဲ့တိုင်းနဲ့ဟို respond ပေးရပေါ့နော် အဲ့အချိန်မှာ ကျွန်တော်ကလည်း လုတ်ပေးနိုင်တယ်ဆိုတော့ အခုဆိုရင် 4 လအတွင်းမှာပေါ့ follower ကတော့ဟို 3000 ခွဲလောက်ပေါ့နော် 3000 ခွဲလောက်ရှိရယ် ပြီးရင် engagement လည်း အရန်ကောင်းတယ်ပေါ့နော် ဒါကြောင့်မလို့ ဒီနေ့ကအကိုရောနဲ့တူတူ ဟို social media ခေါင်းစဉ်အောက်မှာ အားလုံးနဲ့ဟို လာမျှဝေတာပေါ့နော် ကျေးဇူးပါ အားလုံးမင်္ဂလာပါ ဝိချမ်းပါ ဝိရအခုလောဆက် e-commerce company တစ်ခု run နေတယ် group by donut ဆိုပြီးတော့လဲရှာလို့ရတယ်အခု internet ရှိရဆိုရင်ပေါ့နော် facebook မှာလဲရှာလို့ရတယ် group by ကအဓိကဘာလုပ်တာလဲဆိုတော့ discount coupon လေးတွေအဓိကထုတ်ပေးတယ် spa သွားကျင်တာပဲဖြစ် စားတောက်ဆိုင်သွားကျင်တာပဲဖြစ်ဖြစ် ဘယ်အရာမဆိုပေါ့နော် तू ကအဓိက user တွေ ကို free discount coupon ထုတ်ပေးတဲ့ platform အနေနဲ့ run ပေးနေရပေါ့နော် အဲ့မှာတော့ အခုလက်ရှိကတော့ zero အနေနဲ့ weight down ထမ်းဆောင်ပေးနေတယ် တခြားအလုပ်တွေအနေနဲ့အဝေးက strategy first မှာ e-commerce ရပြီးတော့ information system မှာ teacher အနေနဲ့ဟိုစာပြပေးတယ်ပေါ့နော် အဲ့ဟာလေးလုပ်နေတယ် ပြီးတော့အခု site project အနေနဲ့ media company လေးတစ်ခုကို run ပေးနေတယ် ဟုတ် လက်ရှိ activity တွေပေါ့နော် Okay thank you အဲ့ကို အရေးကြီး ဟိုဟို ပထမဆုံး မေးချင်တာ ဒီ အခု ဒီ မနက် က ဆရာကြီး ဒေါက်တာ ထွန်းသက်လည်း ပြောသွားတဲ့ လည်း ပါတယ် now ဒီ အရှိက panel session တွေ ပါတယ် လည်း လုပ်သွားတယ် ပေါ့နော် လုပ်သွားတဲ့ အခါ မှာ ဒီ social media ရဲ့ ဒီ ဟို အကောင်းကျိုးတွေရော ဆိုးကျိုးတွေရော အမျိုးမျိုး ဟို ပြောသွားကြတာ ရှိတယ် အဲ့တော့ အဲ့ဒီ ဟာ လေးကို ပဲ ဒီ conversation လို့ ပဲ ကျွန်တော် နည်းနည်း set ပြီးတော့ carry လုပ်လိုက်မယ်ဆိုရင် ကိုရေကျိုးတူးအနေနဲ့ကောဒီ Facebook ကိုဟိုဘယ်လိုမြင်လဲဒီပေါ်မှာပြက်ပြက်နေတဲ့ဒီကောင်းကျိုးဆိုးကျိုးတွေအဖုံဖုံကြားတဲ့ရနေပေါ့နော်ကိုတယောက်တည်းအတွက်ဆိုရင်ရော Facebook ကိုတော့ဒီဘယ်လိုမြင်လဲဘယ်လိုလက်ခံပြီးတော့ကျင့်သုံးလဲအဲ့ဒါလေးနည်းနည်းရှင်းပြပေးပါဦး Facebook မှာတော့ကျွန်တော်တို့ဒီပုံစံအမျိုးမျိုးတွေ့ရတာပေါ့နော်အပုတ်ချတာပေါ့လူတယောက်ကိုမချိနဲ့လို့ မင်းပါဖြစ်တယ်ငါပါဖြစ်တယ်ဆိုပြီးတော့အပုတ်ချတဲ့ပုံစံမျိုးကြီးလည်းတွေ့ရတယ်။နောက်ပြီးတော့အုပ်စုလိုက်ကျွန်တော်တို့တိုက်ခိုက်ကြတာပေါ့။ဟိုဘက်အုပ်စုနဲ့ဒီဘက်အုပ်စုနဲ့ကျွန်တော်တို့အုပ်စုလိုက်ရန်ဖြစ်ကြတာပေါ့။အဲဟိုဘက်ကနိုင်လိုက်ဒီဘက်ကနိုင်လိုက်ပေါ့။အဲအဲ့လိုမျိုးကြီးလည်းတွေ့ရတယ်။နောက်ပြီးတော့ဒီ Facebook မှာကျွန်တော်ဒီကောင်းတဲ့နေရာတွေမှာအသုံးချတာပေါ့။ကျွန်တော်ကတော့ Facebook ကိုကျွန်တော်ရဲ့ thinking ကတော့ကျွန်တော် positive thinking ကျွန်တော်မှာတော့နည်းနည်းများတယ်လို့
ကျွန်တော်ပြောရမှာပါလို့ဆိုတော့ကျွန်တော်တို့ဒီရန်ကုန်မြို့မှာကျွန်တော်အမိုက်ကောက်ကြမယ်ဆိုကျွန်တော်တို့ဒီအမိုက်ကမ်ပိန်းလုပ်မယ်ဆိုပြီးတော့ကိုယ်ပေါင်းအေးတော့ကျွန်တော်ပြောကြရဲဆိုရင်လူတွေအများကြီးပဲပါလာတယ်ထောင်ထဲချီပြီးတော့အကုန်လုံးကျွန်တော်စုစည်းနေအမိုက်ကောက်တဲ့ကမ်ပိန်းတွေကျွန်တော်လုပ်ခဲ့ကြတယ်နောက်ပြီးတော့ဒီ Facebook ကျွန်တော်အဲ့တော့list တော့လုံးမထားဘူးအဲ့လိုပဲကျွန်တော်ကားပြောက်သွားလို့ပါလို့ပြောရင်တော့ပြန်တွေ့တာများစီစေစီဘလာလို့ရှိမှတ်မှတ်ထားမှာရေးပါအဲ့ဆိုပရိသတ်လည်းမှတ်ထားလိုက်ပါတော့ကားပြောက်ရင်အရေးကျိုးဟိုမေးလိုက်အော်ပြီးတော့နောက်တစ်ခုကကျွန်တော်ကဒီ ဟိုစကားပြောရင်လေအပြင်အတိုင်းပဲကျွန်တော်ဟိုဖြစ်နိုင်အောင်လုပ်တယ်ဘာလို့ဆိုတော့ဒီ တကယ်ချင်းနေပေါ့เนาะတကယ်ချင်းနေဆိုတော့ခဏလို့ပဲကျွန်တော်အနေနဲ့ကျွန်တော်ဟိုဟာဖြစ်တော့ကျွန်တော်မှာစမ်းစမ်းခန့်လိုက်လို့ကိုမောင်အေးတို့နောက်ကိုအေးစောမို့တို့သူတို့ကျွန်တော်အကူညီတောင်းတယ်ကိုညီတောင်းတော့သူတို့ကအယောင်မပါဘူးပေါ့အဓိကတော့ကြော်ညာအယောင်မပါဘူးပေါ့เนาะဒီခပ်ပတ်တဲ့အချိန်မှာကျွန်တော်အင်ဂျီတွေကစပွန်ဆာလူကိုတွေဘာတွေမပါတဲ့ခါကျတော့သူတို့ကခပ်ပတ်တဲ့တပုတ်တွေပတ်ပြ
ဒီကျွန်တော်ကိုယ်ရေကျိုးတဲ့ကျေးဇူးများရည်တင်တယ်တဲ့ဟာဘာလို့လဲလို့ကျွန်တော်ကအခုကျေးဇူးများရည်တင်တာလေးလို့အခုအင်ဖလူရန်အရန်ကြီးတယ်သူ ဒါတော့ဒီခဏလို့ပဲကျွန်တော်ဒီ ဖောက်ဦးတယောက်လူပြောက်ကြော်ညာတာလေလူပြောက်သွားတာသူပဲနေရာရောက်လို့ရောက်မှမသိလမ်းရှောင်ရင်းနဲ့အဲ့ဒါကိုလေ အဲ့ဆိုရင်မပြူပြူအောင်ကိုကြတော့ဒီဟိုနည်းနည်းဟိုတက်နိုလော်ဂျီဘိုင်းကိုလည်းနည်းနည်းသွားလိုက်မယ်နော်ဒီတက်နိုလော်ဂျီဘိုင်းဆိုတာတဲ့တက်နစ်ပေါ့နော်ဘယ်လိုလုပ်ပုံကံဘယ်လိုလုပ်လဲဆိုတဲ့ဟာလေးဘာလို့ဆိုမပြူပြူအောင်ကဒီဖုဒ်ဖော်ဘရိန်ဖုဒ်ဖော်ယောဘရိန်ဖုဒ်ဖော်ယောဘရိန်ဆိုပြီးတော့ဒီဘလော့လေးတစ်ခုထောင်ထားတယ်နော်အားလုံးဒီကညီမလေးတွေပြီးရင်သွားကြည့်တယ်နဲ
ဒီအဲ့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 
ตัวเยลูกบงการบงที่ฮาริวที่โซเชียลมีเดียบลูต้องใช้เลยสุดท้ายเลยถ้าจันรู้จะลงเงินเชนิโอปีนาเชนิโอถ้าที่ยูยูรีนี่เนี่ยเลยมีอะไรต่างกันอะไรอยู่ด้วยอะไรแล้วนิมานี่เนี่ยเฟซบุ๊กกูบลูสนิทจะกูบลูต้องเลยแล้วที่นิมารู้กูที่บล็อกดีไว้มาเย็นเอาเงินเนี่ยไลฟ์วารีบ่เนาะเอาเงินเราไลฟ์อยู่กับเราสิเลยไอ้ฮาริวอ่ะบลูยาวลูกเขยอะไรสุดท้ายเนี่ยเจ้าด้วยนี่เช่นแบบนี้ ว่าบ่ไอ้เฟซบุ๊กก็พิวที่ทำอย่างบ่เนาะอารมณ์ว่าที่เฟซบุ๊กมามาลงในตัวเลยมีไอเชียอเมริกาลงในเลยมีไอเชียไอเทมว่าเซลีพิลาร์สัวเลยไอ้อเมริกาเดฮาร์ลีบ่เนาะอารมณ์มันจะอารมณ์รู้ไอ้ตัวเลี้ยงอากูลองมันด้วยส่วนบ่เนาะอากูอารมณ์มันอะไรส่วนลุยันเล็กขนาดบ่เนาะพี่อากูพิวได้หาเลยแต่ไม่ใช่ไรส่วนเล็กขนาดอ่ะที่ก็อากูพิวเทคนิคสัวขนาดพิวไลฟ์ไลฟ์นี่มาพิวเทคนิคเขา พี่ว่าเพจก็ถ้าเกิดที่ก็จะเอาเงินไปเดี๋ยวไลฟ์วิดีโอเลยไปบ่เนาะไอ้ไลฟ์วิดีโอก็ลงในเนี่ยใช่ไหมฉะนั้นเอ็นเกจเมนต์มีอะไรบ่พี่ก็คือไลค์เป็นเราสิเลยไลฟ์ก็ตัดติ้งตัดติ้งลีดอ่ะตัดติ้งลีดอ่ะโอเคที่วิดีโอที่มีอะไรเด่นเนี่ยบ่เนาะคือว่าไอ้วิดีโอที่มาที่วิวมีอะไรส่วนวิดีโออัพโหลดวิวสิเลย ชัดเจนสุดแล้วดาวดามีเดียอาจจะยืดออกมาอารมณ์อยู่ยาวสุดอ่ะดิแต่ตัวแต่ละสังสรรค์เซ็กเมนต์อะไรหาเล่มพิมพ์มาไว้เปล่าเดาเนาะแล้วนี่มาจะเราถ่ายอารมณ์ที่เอาเทลลงเนี่ยเนาะ one woman solo woman หัวตะคุณเนี่ยโอเคงานอีกคนอยู่อะไรแล้วในเนี่ยเสียงเปล่าอารมณ์อยู่เปล่าเปล่าเลยเลยเนาะไอวิดีโอว่าเลยเปล่าตัวไอสัวลูเรียลูเรียเสียบ่เนาะลูเรียลูเรียใจได้หายมีอะไรเป็นปังสุดตัวหรือเปล่าเลยยังบ่ท็อปิกกับเรามาเอาตรง confident เนี่ยพัฒนาตัวเป็นมีมาบีมาส่วนจริงๆเราเรียนอะไรได้ลูเรียนกูยงจีมูเนี่ยพัฒนาไลน์รู้ว่าจะได้ชี้เนี่ยบ่เนาะไอเราจริงๆเนี่ยพอจะวิดีโอเนี่ยนั่นหมายอะไร how to be confident สุดแล้วกูกูปลุกยงจีเอาเนี่ยมันเลยส่วนตัวเป็นลูเรียนใจได้ตัวเป็นไอตัวเป็นก็เลยคลิกบ่เนาะมันว่าเลยบ่นอกจากไอวิดีโอว่าเลย เราเลยกูกูโหลดเจนเนอร์อินโฟเมชันอ่ะเราจะนอนเช่นอาจจะเนี่ยพี่ว่าบ่เนาะวันทูทรีโฟร์ไฟส์อ่ะไอเราเลยรู้เลยอ่ะรู้โหลดเจนเนอร์ปงเจนบ่เนาะคลิกอ่ะมันว่าบ่นอกคืออาจจะเราไอเช่นมาวิดีโอเนี่ยปงเจนเลยบ่เนาะแล้วเราบ่ได้พิจารณาบ่จะนอนอะไรวิดีโอไรอ่ะเราบ่มาโหทำไมไอวิดีโอเราเนเน่ไลน์ที่นี่ก็ทราบบ่เนาะไอกงลงมันตัวเราเป่าตัวบ่เนาะเราส่งมาเราส่งทุกคนว่าซัมมารีโหลดกันซะที่งานจะชี้เลยสุดเราพ
lighting jang pyo so ro aku le debbo sai win sa ro debbo tin nan ni bai tat pu de aro nyima pyo re lighting so ra ho blue myo ho a lout da le di natural lighting yu ra la da mho ho a be chain ne nya ma lout da la ဟုတ်တယ်ညမှာလောက်တာညမှာလောက်တာဆိုတော့မီးတွေပါကြီးဆင်းရမှာပေါ့အဲ့တော့မီးဆိုတာဒီကင်မရာအကွိမန့်နေလို့တကယ်ပရိုတွေတုံးတဲ့မီးတွေဝယ်ပြီးလောက်ရတာဒါမှမဟုတ်ရှိတဲ့ဟာနေပဲလောက်တာလားအဲ့ဒါလေးကိုနည်းနည်းရှင်းပြအောင်အကွိမန့်နေကုန်ဝယ်ပြီးလောက်တာဟိုပေါ့နော်ဒီခါလေးကျရင်လူတွေတနာကျွန်တော်တို့ရဲ့ဗီဒီယိုတွေဟုတ်တယ်ကိုယ့်ဘာကိုရိုက်တာပြီးလိုက်လွှင့်လိုက်ကိုတယောက်တ
ဒီလိုလုပ်ပြီးတင်တာနဲ့ life နှွင့်နေဟာနဲ့ဘယ်ဟာပို့ပြီးတော့ပြန်တယ် life ကပို့ပြန်တယ်ဘာလို့လဲဆိုတော့ life ပြန်ရတဲ့ရွယ်ချက်ကအော်သန်တစ်စတီပေါ့နော်ယူသားတယ်ဆိုတဲ့ဥစ္စာကိုလူတွေရဲ့စိတ်ကသဘောကျမဟုတ် life နဲ့နေဆိုကျွန်တော်တို့လုံးဝအတေလို့လို့မရဘူးဆိုတော့လူတွေကတော့တည့်ရပေါ့ကိုဘာပြောပြောအဲ့ဒါကကိုယ့်ရဲ့လုံးဝတရားရခိုင်နှုန်းမြင်နေရရင်မျက်နှာအနေထားကစားကျွန်တ
အဲ့လိုမဟုတ်ဘဲနဲ့ရိုးသားပဲပြုံးလေးနေတယ်ဆိုလဲသူတို့မြင်ရတယ်အဲ့ကြောင့်မလို့live ဆိုရင်လူတိုင်းကအားပေးတယ်ဘသူ live လွင်လွင်လူတိုင်းကသဘောချတယ်အဲ့တစ်ချဲမှာဖြိုးက live ကိုပို့ပြီးအားတာတော့ကျွန်တော်ရဲ့ page ออดิโอနဲ့လွင်နေအဲ့တော့ပရိသတ်ကြီးလေဟိုအရေးအကျိုးဆိုရဲ Facebook account เนาะကိုမြန်မာအခင်ရနေပေါ့เนาะအဲ့ဆိုတာရိုက်ထိုင်လိုက်သူ့နာမည်ရှေ့ဆုံးကတက်ပါတယ်เนาะအရေးအကျိုးဆိုပြီးတော့အဲ့မှာဒီ သဘောကျလားအော်ဒီယိုနဲ့ကျတော့ဘယ်လိုဖြစ်လဲဆိုတော့ကျွန်တော်နဲ့သူတွေသူတို့ရဲ့အားတွေပေါ့နော်ဥမာကားတက်တန်တို့ရဲ့ဘယ်လိုတိုးရမှာလဲပေါ့အခွန်နေဆောင်ရတာကဒီနေ့ဆိုရင်ဟိုထားပါတော့တိမ့်တရာကိုဆန်ကားရခိုင်တော့ဆောင်ရမှာလားအဲ့အမျိုးတွေကသူတို့နဲ့ကျွန်တော်နဲ့ချက်ချင်းအပြန်အလှန်ပြောလို့ရတယ်ပြီးတော့ခဏလို့ပေါ့ရုပ်ပြကြမလို့ရတော့ကျွန်တော်တော့ကလည်းပို့ပြီးတော့အစဉ်ပြ
di live kan, amu demi ada ada. Dah, aku mahu, aku dah coret dua pihon, mana? Yang cale ya, di live video ni masuk, alau di engagement macam, main kali ya online buat apa, mana? Video kesa, main kali video tu, luaria pochi. Aku pihon ah, bagus live ko ada leso. Macam jono nenek bapa, lala bapa, terkali cai live meluing kene, lala make tua lagi ada. Tapi ni kong bawa show tua, pi live meluing ni so kong pihon siapa le, tu mana? Shooting tua macam time macam jono apa pihon siapa le? Sai le ye, pihon macam hai le pihon siapa le? Mena le pihon siapa le? Baru leso. Aku kira aku lama Allah bau cica ya, bono. Tapi ini mah mesti mungkin ni aja. Lelah apa hari ni? Oh, tapi hari lepas tu, wen cila aja. Cacau mula ni, mereka jumpa orang macam ni, so biar terus tanya orang ni. Eh, tapi ni orang ni, mereka jumpa ni amuh. Saya jumpa ni, I think terus ye orang aga, like terus mualin dia aga, di tercah ayai bono. Terus perception ya, mereka jumpa pihpih tercah, apa orang jumpa mualin dia. Cuma pihpih apa terus ye mualin dia ni, bahamian ni lupa lagi dah. Bobi semua dah, jajar ni beri bono. Jajar live mana ni ni mah terus juga joshi esok tu tenai sulit tenai lono tenai nampang tu ada luisi tu. Apa tu awak ni live luai ni hari ya belau jalan, pernah mana? Tenai bawang je mian si. Tenai bawang je jalan, okay. Wah, ye juga awak belau jalan. Cenoga wah di audio live luai, lisan kami belau jalan. Tapi aje ingoi ceno jin nabu tunggu lakon. Cenoga zatai li terus mian mian liu, terus mian liu ceno pihon pihon liu cenoga jalan ceno pihon je liu ceno pihon ramu. Tuh ada tuh tuh question sulit hari ini, cuman ada tuh ni alu apa yang lain pasal, mahu tu mian ada juga, kau itu juga, yang mana ni kau itu juga, tawar tuh tuh jual jual. Jual jual ni mian, okay. Also, wei, mana wei cheng ah, tu tu yang lengan aro, cuman le, sabi la cakap, order seven hari terus ni ni mana di group buy, sabi la, kalau ni nama group answer ada cheng kan orang yang ni macam ni. เออไอ้ลุงมิวลงงานมิวซาออมมิวมาบีมาเลยที่ที่แกออนทรีเพเนอร์ที่ทวินบีโร่ลงเนี่ยดูเลยสมุดที่ทวินดูเลยบ่เนาะใช่เลยน่าออมมิวมีเงินดีเลยพี่จ๊อจันว่าเลยไอ้ลุงมิวที่ยิงเงินมาเงินเนี่ยมาลงงานนี่สมุดที่ทวินส่วนมีเงินจันว่าเซ็งเวอร์ซานเนี่ยอาบีดันดิ้งอาบีพี่จ๊อที่ลุงมิวบ่เนาะที่เซมอริวายคอร์ดินโลยาร์ส่วนเนี่ยมีเงินคอร์ดินบีละเออมาวิ่งก็คู่ คุณอาทิตย์โหเนี่ยก็จะรอแต่โอ้กูไปกูไรตัวกูต้องจ่ายรับบ่เนาะวิ่งก็จะรอที่โซเชียลมีเดียเว้นสามหัวลบีนี่นะเฮ้ยอาจจะกูไปอินฟลูเอนเซอร์หรือเราไม่เข้าบ่เนาะอะไรที่เลยวิดีโอเรฟายนี่กูว่าไม่มาเฟรนด์ว่าเปล่าสิเลยเฟรนด์อะแซมเราเดี๋ยวยังไงเนี่ยยังไม่ใช่บ่เนาะพี่อ่ะอะไรที่อดีต แต่มาเพียบผู้ตรงนั้นมาเลยสกูโกรังก์มาเก็ตติ้งเอเจนซี่ลงนี่เลยเราจะว่าไอ้โซเชียลมีเดียป่าวอย่างเจ้าเด้อสิ่งที่กูสรุปสิ่งที่กูพูดเลยว่าเต็มไปหมดกูรังก์เนาะอ๋อส่วนยูมาสรุปสิ่งตัวที่เซลล์วิวสเปเชียลิสต์ที่ชีสอ่ะเปล่าเราเนาะไปลอยลาเลยสุดอ่ะที่ลงเงินเช่นนี้อ่ะเราที่สต็อกไล่ลงลุยอะไรในทามิลิลิพิดาไอ้เป็นสิ่งเสร็จในที่ทามันลงไหนในทามิลิชีสุดอ่ะส่วน
marketing reach ကတလောက်တော့ရှိနေတယ်ထပ်တိုးမလား
အဲ့ဒီလိုမျိုးပြန်ပြီးတော့အမှန်မှန်တော့ဘစ်နက်လုပ်တဲ့ခါကျရင်အက်ရှင်ယူဖို့ကလည်းလိုတယ်ပေါ့နော်ဆိုတော့ဒီမှာလည်း ကူပွန်ထုတ်ဘူးတဲ့သူပဲဖြစ်ဖြစ်သွားစားဘူးတဲ့ဘုတ်ကင်တင်မှုတွေဆိုအဲ့ဒေတာတွေအကုန်ကျန်နေတာဆိုတော့ဒါကဝိရောဘစ်စနက်အသက်ပေါ့နော်အဲ့ဒါအဲ့ဟာကျတော့ဟိုဒီဆိုရှယ်မီဒီယာပေါ်မှာလည်းဒီလိုမျိုးလေးတွေလုတ်ပြီးတော့ဘစ်စနက်ကိုရန်လို့ရတယ်ဒေတာတွေစတိုးလုပ်လို့ရတယ်ပြီးဒါတွေအပ်လိုင်းထပ်လုပ်လို့ရတယ်ဒီလူတယောက်ရဲ့ကွန်ဆူမင်းပက်တာကိုကြည့်လို့ရတယ်အခု
So I had a quadrabi, the gay la sare tu, the gay la de tu, the gay la don ware tu. Digitary bono. So Eddie Lumuli, Lulu Yare, the gay Lukurai online shopping nearby, lonely solution, and Ali go, the mutaba, store lutaba, yammy applying look, but I shame young people. Oh, go, Balabe, oh, the Kalitano Shiwidole, Kanaka Dokan, customer service got Lutuare chain in a sheer bono. So Tabi me, D Lumu Fiba di Jani no Pugana. So D data le go to at the so D client wrong and then take a pull look at me. Narubaka party upgrade loop to lebo no. So D social media platform go be at home pupi dot the get authenticity pite, data restore lo yare, the get a business loan resolution and loop palo. It's a big one. Oh, 3 money, General Connor, the social mother and 3 money, Luria share. 3 money share account you, coaching in the Amazon Giro. ကျွန်တော်တိချာတုံးတက်ဖို့လို့ရတယ်ကျွန်တော်ဆိုရင်တချို့သတင်းတွေဆိုမရှိဘူးအဲ့မှာဘာလို့လဲကိုယ့်ရဲ့ I doubt ကျွန်တော်တည်တယ်အရင်တော့တည်တယ်ကျွန်တော်ဘာလို့တော့ကျွန်တော်ဈေးဖို့ဆိုပြီးတော့ဝယ်လိုက်တာပေါ့နော်အဲ့ဒါနဲ့တော့ထောက်တယ်ကျွန်တော်သူတို့ရှေ့မှာလည်းပြောတယ်အဲ့ဒါကျွန်တော်ချက်ချင်းကောက်ပြီးတော့ဈေးလိုက်တယ်အဲ့မှာတော့ဒါမပြတ်ဘူးဈေးလည်းနည်းနည်းပေါ်တယ်၃00ကျွန်တော်ပတ်စံရခြင်းတစ်ခုကိုကျွန်တော်မကြည့်ဘူးကျွန်တော်မတင်ပေးနိုင်ဘူးဒီကနေပတ်သက်တယ်အဲ့မှာနောက်ထပ်မိုးစေး
ကျွန်တော် profile value ပေါ့ကျွန်တော် profile picture ကိုယူမယ်ဆိုရင်ကျွန်တော် 330 ရာမှာကျွန်တော်ပေးတယ်. 15 သိန်းပေးရင်လည်းကျွန်တော်မပေးဘူး.ဘာမှမဖြစ်ဘူးဆိုကျွန်တော် double မှာကျွန်တော်ပြောင်းတယ်. 5 သိန်းပေးလည်းမရဘူး. 330 ပေးမှကိုကျွန်တော်profile picture ကိုကျွန်တော်ပြောင်းပေးတယ်. သူတို့ရဲ့ product ကို. ပြီးတော့ကျွန်တော်ရဲ့ timeline ကပါယူမယ်ဆိုရင်အဲလို 30 ဆိုတာဟိုတလတလစာနော်တလစာမှာနောက် timeline ကိုယူမယ် timeline ကိုယူမယ်ဆိုရင်ကျွန်တော် 320 ရာမှာကျွန်တော်ပေးတယ် အဲ့အဲ့လိုမျိုးလေးတွေလောက်တယ်ပေါ့နော်တတိကတော့ဟိုခါနော်လို့ပေါ့အဲ user တွေကို information အမှန်တွေပေးရင်ပေးနေတယ်ကျွန်တော်ဒီဟာတွေကအမှန်တယ်ပေါ့နော်အဲ့အဲ့လိုမျိုးဒီဘက်ကနေပြီးတော့ကျွန်တော်ပတ်စံရှာလို့ရတဲ့ဟာမျိုးတွေပေါ့တစ်ခါတည်းကကြောက်လဲကျွန်တော်လှူလိုက်တဲ့ဟာမျိုးတွေရှိတယ်ပေါ့ကျွန်တော် profile picture တွေဟိုကျွန်တော်ရတဲ့ပတ်စံကျွန်တော်တပြက်မှာလဲလှူလိုက်တဲ့ဟာမျိုးတွေရှိတယ်ဒါကတော့ social ကိုကျွန်တော်တို့ကကောင်းကောင်းမွန်မွန်သုံးမယ်ဆိုရင်ဒါကခါနော်လို့လူတွေရဲ့ trust တွေကိုရတယ်ကျွန်တော်ကောင်းကောင်းသုံးလို့ရတယ် social မှာဟိုခါနော်လို့ပေါ့ ကျွန်တော်ဆိုရင်ဥပမာထားပါတော့ကျွန်တော် Instagram နဲ့လုပ်တယ်အမားခံလည်းလုပ်တယ်အမားခံလုပ်တဲ့အခါမှာကျွန်တော်အမားခံသူ့စီမှာသွားရင်ကျွန်တော်ဓာတ်ပုံရိုက်လိုက်တယ်ပြီးတော့ကျွန်တော် Facebook မှာတင်လိုက်တယ်ဒါခါနော်လို့ပေါ့အဲ့ဒီဒါသူဒီကိုရေးချိုးစီအမားခံထားမယ်ဟိုအချိန်တိုင်း Facebook မှာတုံးနေတာမဟုတ်တာဖြစ်ပေမဲ့လည်းကျွန်တော်က
တကယ်ပုံမှန်ဆိုရင်ဒါကျွန်တော်ဘယ်လို့မှမသိနိုင်ဘူးကျွန်တော်မန်လေးမှာနေတာဗျာကျွန်တော်မသိနိုင်ဥပမာကိုတောင်းဆိုနေနေဆိုတော့ကျွန်တော်မသိနိုင်ဘူးရှမ်းဟိုမျိုးကတကယ်ကိုပဲဟိုဒီကုမ္ပဏီပိုင်ရှင်နဲ့မသိနိုင်ဒါပေမဲ့ Facebook အဲ့တော့အခုဒီမှာFacebookကိုသုံးဆွဲဟာရင်းနဲ့ပတ်သက်ပြီးတော့ဒီနည်းနည်းဟိုတစ်ခါလေးကြာရင်ဟိုတွေးကြုံရတဲ့ဟာလေးပေါ့အဲ့ဒါကိုယ့်ရဲ့ဝေါ်ပေါ်မှာလူတွေကတယောက်လာပြီးတော့ရေးသွားတယ်ပြောသွားတယ်အဲ့မှာသူ့ရဲ့နာမည်တို့ဘာလို့ကြည့်ကြည့်လိုက်ရင်နာမည်တွေကတကယ်ကိုအစမ်းပြားတွေပေါ့နော်အဲ့ဟိုလူတော်မှဟုတ်ရဲ့လားဆိုရင်အမျိုးကြီးပေါ့နော်ကျွန်တော်ပြောတော့မယ်ခင်ဗ
ဒါမဲ့နာမည်အတူပေါ့နော်အဲ့တော့အဲ့ဒီဟာတွေပေါ်မှာရောဒီတယောက်ချင်းစီဘယ်လိုမြင်ကြလဲဆိုတာလေးဟိုပြောပါဟုတ်ကျွန်တော်ကတော့ကြိုးပြီးတော့ပြင်ဆင်ထားတာဒီအကောင့်နေအကောင့်နေကြားတဲ့အခါမှာ ပြီးသွားရင်ကျွန်တော်ကိုတောင်းစုညီ70တိမှာကျွန်တော်ဆောင်းပါးကြီးတာဖြစ်တဲ့အတွက်ကိုတောင်းစုညီရဲ့ထောက်ခံစာကိုကျွန်တော်တစောင်းယူထားတယ်။နောက်အော်တိုမိုဘိုင်းဂျာနယ်မှာထောက်ခံစာကိုကျွန်တော်တစောင်းယူထားတယ်။ပြီးသွားရင်ကျွန်တော်ဟိုဂျာနယ်တွေကအင်တာဗျူးတဲ့အင်တာဗျူးတွေအဲ့အင်တာဗျူးတွေကျွန်တော်တင်ထားတယ်။ပြီးသွားရင်ကျွန်တော်တကယ်ရေးတဲ့ဂျာနယ်ရေးထားတယ်။တကယ်လဲကျွန်တော်ရပိုးထုတယ်
ပြောတဲ့အချိန်ကျတော့ လူတိုင်းကအခုလိုမျိုးအရေးအဲ့ဘောနော်နာမည်အရေးမဟုတ်ဘဲနဲ့နာမည်ကြီးအောင်လို့အခုပရိုဖိုင်းပစ္စာဆိုတိန်း30နဲ့ရောင်းမလုံးနိုင်ဘူးဒါလူတန်းတောင်တယောက်မလုံးနိုင်ဘူးဒါအခုကလိုက်ဒီ အော်နာမည်အစ်စ်သုံးနေဆိုရင်ဟိုသူများတင်ရှက်လို့ဥမာကိုယ့်ရဲ့ Facebook account ကိုရှက်လို့တချို့ကြာလဲရုံးကလူတွေမသိစေချင်လို့လေအဲသူတို့ရဲ့ Facebook ကိုပေါ့နော်အကြောင်းမျိုးမျိုးရှိကြတယ်အဓိကတော့ဟိုကိုယ့်ကိုယုံကြည်မှုမရှိရပါတော့โอเคဒါငါ့ရဲ့နာမည်နဲ့ဒါငါ့ရဲ့ Facebook account ပြောရမှာလဲအမုံမျိုးတော့မှာအသေးကွဲသမားတို့အရှိရေကိုကိုချစ်တဲ့မောင်မောင်ကြောအဲ့လိုအမျိုးမျိုးရေလေနာမည်တွေကနားကြိုတယ်မလုံးပါနဲ့လို့နော်အဲ့ဆိုအဲ့နာမည်နဲ့လာရင်ဝိရေတို့မကြွေဘူးဟာလားမရဘူးအချိန်မကြီးဒီလောက်လည်းမတက်လာကိုကိုရိုင်းတော့အကောင့်ဟိုရုံးသုံးအကောင့်တစ်ခုတော့လုပ်ပေးထားတယ်ဘာလို့ဆိုတော့ဝိရို့ client တွေကြာဒီဆိုရှယ်မီဒီယာဟိုပေါ့နော်ကို client တွေကိုအလုပ်လုပ်ပေးရတဲ့ဟာမျိုးတွေရှိတယ်အဲ့ခါကြလို့ရှိရင်တယုံလုံးကဝိုင်းတုံးတဲ့အကောင့်တစ်ခုရှိတယ်သူ့နာမည်ကဂျက်စီကာလော်ရာတဲ့အော်သူကတုံးထားတဲ့မော်ဒယ်အလုံးကစပိန်မော်ဒယ်မင်းသမီးကိုတုံးထားတာပရိုဖိုင်းညာရဲ့တကယ်အစ်စ်အတိုင်းပဲစပိန်မော်နေတဲ့နေရာအဲ့ရဲ့
account create လုပ်ပြီးတဲ့ဟိုပါလေ live အလိုက်တဲ့ friend တွေမနေဘူးမြန်မာပြည်อ่ะကိုကောက်တော့အဲ့လောက်မအဲ့ model ပုံကြည့်ပြီးတော့အဲ့ model ပုံကြည့်ပြီးတော့ high နေဟာလို့လည်းလာလောက်ကြအခုနာမည်တော့မပါဘူးနော်ရေးကြောပါလားဆိုအဲ့ account ဆိုလို့ရှိရင်ဦးတော့ကြတော့ဒီဟာသူများတွေကိုလည်းကိုကဟိုဖြစ်စေတဲ့ဟာမျိုးတုံးမို့အတွက်ကို create လုပ်ထားတာမဟုတ်ဘူးကိုရုံသုံးအတွက်ပဲကိုကလုပ်ထားတာဟို account လည်း live ပြီး friendအလိုက်လုံးနေရာမျိုးလည်းမရှိဘော့ဒါပေမဲ့ကို client နေကိုအလုံးအပ်ပြီဆိုလို့ရှိရင်အခုခက်က email လဲပို့တဲ့ခက်ကမရှိတော့ဘူးတခုခုဖုန်းခေါ်ရင်တော့မဇန်ညာနေကောက်ကပ်ပြီးခေါ်ရဲ video call တွေပါတယ်အိမ်နေနာချင်းတော့မှာလေအဲ့ခါကျတော့တခုခု data တွေ file တွေပို့ပြီဆိုလို့ရှိရင် group ဖွဲ့ပေးထားလိုက်တယ်တို့အဲ့ဆိုတရုံလုံးကနေပြီး access ဝင်လို့လို့ရတာပေါ့ Jessica လောက်ရတယ်ဟောအဲ့ဒီလိုမျိုးတော့အတုတော့လုံထားတယ်လို့ဘာမှတော့မလုပ်ပါဘူးဟုတ်အိမ်မှာ account အတူနဲ့ဟိုနာမည်အစ်စ်မသုံးတာနေရတော့မတူဘူးเนาะအဲ့ဒါတော့တခုပေါ့ဟိုဘာလို့ကိုရေချိုးဆိုရင်ဒါ तू อ่ะသူ့ရဲ့ဒီလူရုပ်လည်းအမြင်နဲ့ဖော်ပြတယ် तू ဘယ်သူပဲသွားတယ်ဘာလို့လဲဆိုတာလဲဟိုဟိုပါဖြားတယ်เนาะအဲ့တော့ဒါ तू อ่ะကလောင်နာမည်တခုကိုသုံးနေတာเนาะဒါသူ့ရဲ့စာရေးဆရာကလောင်နာမည်ကဒီအရေးချိုးအဲ့ဒါကြောင့်မလို့ तू อ่ะဒီနာမည်နဲ့သွားနေတာအဲ့ဟာနဲ့ဒီခုနလိုမျိုးဒီကိုယ့်ရဲ့ identity မဟုတ်ဘဲနဲ့ကိုဘယ်သူလဲဆိုတာဖျောက်ထားပြီးတော့ရှောက်လုံနေတဲ့ဟာတွေပေါ့နော်အဲ့ဒါတွေကဒါဟိုအန်ရရှိတော့အဲ့တော့ဒီအခု Facebook ကိုဟိုကိုကိုရိုင်းရောနောက်သူများတွေအနေနဲ့ရောပေါ့နော်ဒီ personal သုံးတာနဲ့ business သုံးတာနဲ့အဲ့အဲ့ဒါလေးတွေရောဘယ်လိုမျိုးဟိုခွဲထားလဲဒီဟိုအရေးကြီးဆိုရင်တော့ဟိုတွေ့တာတော့ဒီ account တစ်ခုတည်းပဲ account တစ်ခုထဲမှာအကုန်လုံးလာတယ်အဲ့တော့နောက်ကြရင်ရောဘယ်လိုမျိုးသွားမလဲဒီ personal buying business ဆိုတော့ဥမာ personal buying ဆိုတော့ဥမာအခုဒါဆိုရင်ဒါ business ဆန်ဆန်ပေါ့နော်ဒါအများပြည်သူနဲ့ဆိုင်တဲ့ကိစ္စရပ်တစ်ခုကိုကိုရေချိုလုပ်နေအဲ့တော့ဒီဟာကို share တယ်။နောက်ခဏနေကြရင်ဥမာလက်ဖေးဆိုင်သွားထိုင်မယ်။အဲ့ဒါကိုပုံတင်ပြီးတော့ share ရင်လည်းဒီနေရပဲ။အဲ့ဒါတွေကိုဘယ်လိုခွဲဖို့ရှိလဲခွဲဖို့ရောလို့လားဒါမှမဟုတ်ဒီလိုမျိုးရောထားမှဒါလေးကကောင်းတာလားအဲ့ဒါလေးကိုကိုတယောက်ချင်းစီရဲ့အမြင်လေးပြောပြအောင်။ကျွန်တော် identify ပေါ့နော်ဟုတ်ဒီအရေးကြီးဆိုတဲ့လူရဲ့အမှုချက်ကဘယ်လိုလဲဆိုတာကိုသူတို့သိဖို့လိုတယ်ပေါ့ကျွန်တော်ကအဲ့လိုလက်ခံတယ်အဲ့ကျတော့ကျွန်တော်ကရန်ကုန်မှာဆိုကျွန်တော်ဟိုတယ်တွေမှာစားတယ်ဘာတကယ်ချင်းတွေကအများသားဖြစ်တာသူကဟိုတယ်တွေဘားတွေထိုင်နေတကယ်ချင်းတွေများတော့ဟိုတယ်တွေဘားတွေရောက်တယ်မန္တလေးရောက်ရင်ကျွန်တော်ကဘာလဲဆိုတော့ကျွန်တော်မန္တလေးမှာဘူရာရင်းနားလက်ထမင်းကျော်ကကျွန်တော်ရဲ့အသေးဆွဲပဲဟိုရွှေမန်းမီတို့ပါလေ600ပြရင်ကျွန်တော်40ကလေးကအဲ့လိုဟိုစိုက်ကားသမားရင်းနဲ့အတူတူကျွန်တော်စားလာတာအဲ့မှာငပီတောင်းနဲ့ချေးနဲ့အရန်ကောင်းနဲ့အဲ့မှာကျွန်တော်စားနေရချင်းဆိုလဲကျွန်တော်ဓာတ်ပုံရိုက်ပြီးတင်တယ်ကျွန်တော်ဒီမှာစားနေတယ်ပြီးတော့ဟိုဘက်မှာခဏလို့ဇလုံကြီးဆိုတာတစ်ဆိုင်ရှိသေးတယ်အဲ့ကောင်ကလည်းတထောင်လားမသိဘူးအဲ့ရလဲအရန်စားလို့ကောင်းတယ်မန်းလေးကျောင်းကကျွန်တော်ဝင်စားပါအရန်ကောင်းတယ်ကျွန်တော်အဲ့မှာလဲစားလဲကျွန်တော်တင်စပွန်ဆာများပေးထားရလားမသိဘူးနော်အဲ့လိုမျိုးပေါ့30ပေးလားအဲ့လိုမျိုးဟိုအဲ့ဒါတော့မပေးဘူးဒါပေမဲ့ကျွန်တော်ကြိုက်တာတွေပေါ့ကျွန်တော်ကြိုက်တာတွေကိုကျွန်တော်တင်တယ်ပြီးကျွန်တော်ရဲ့ဟို live ပေါ့နော်ကျွန်တော်ဘယ်နေရာမှာရှိရပေါ့ခုနောက်ပိုင်းတော့ကျွန်တော်အချိန်လေးနည်းနည်းခြားပြီးတင်တယ်အရင်တော့ဆိုရင်တော့ကျွန်တော်ဘယ်နေရာမှာရောက်နေဆိုတာနဲ့ဒိန်းဆိုပြီးချက်ချင်းကောက်ပြီးတင်တာမျိုးပေါ့အဲ့အဲ့လိုဆိုတော့ကျွန်တော်ကိုယ်ကြီးကျွန်တော်မတင်ပါနဲ့ပါကြဒါပေမဲ့တင်ပါတယ်ကျွန်တော် Harris မှာ VR ထိုင်တောက်နေတယ်ဘာလို့ဆိုတော့ကျွန်တော် VR တောက်တယ်လေကျွန်တော်လိန်စရာအကြောင်းရှိပါဆိုတော့လူတွေကကျွန်တော်ကိုသူတော်စင်ကြီးလို့လည်းထင်သွားမှလည်းကျွန်တော်ကြောက်တယ်ဟိုအဲ့အဲ့လိုမျိုးကြောက်လဲကျွန်တော်ဟာဖြစ်လာဆိုတော့အဲ့ကျတော့ကျွန်တော်ရဲ့ဟို life နဲ့ကျွန်တော်ရဲ့ business ကိုကျွန်တော်ရောထားတာပေါ့အဲ့ကျတော့လူတွေကကြည့်မှဆိုလဲအကိုရေချိုးစီမှာအဲဒီအလုပ်တစ်ခုလုပ်မယ်ဆိုရင်အဲအသင့်လုပ်တဲ့မလုပ်တဲ့ပေါ့သူတို့ရဲ့ trust ကိုလည်းကျွန်တော်အဲ့အမျိုးကြီးနဲ့ယူလာပေါ့ပြီးတော့ဟိုကျွန်တော်တို့ရိုးသားသားပြောပြတယ်ကျွန်တော်မကောင်းတာလုပ်ရင်လည်းမကောင်းဘူးကျွန်တော်အရက်တောက်တယ်အရက်တောက်တယ်ဆိုကျွန်တော်အရက်တောက်တယ်ပေါ့ဟိုရိုးရှင်းရှင်းပဲပြောထားတယ်ဒါပေမဲ့ကျွန်တော်ရဲ့ဟို privacy ပေါ့ကျွန်တော်ရဲ့ life တချို့ privacy တွေဆိုရင်ကျွန်တော်လုံးဝဖြတ်ထားတာမျိုးတွေရှိတယ်ဟိုကျွန်တော်လုံးဝမပြောထားတာမျိုးတွေရှိတယ်ဒါကျွန်တော်ရဲ့ privacy ကိုကျွန်တော်ကာထားတာပေါ့ဘာလို့ဆိုတော့ကျွန်တော်တို့ attack လုပ်တာမျိုးတွေရှိတယ်အဲ့အဲ့အမျိုးကျွန်တော်တို့ကြုံတာရှိတယ်နောက်ပြီးတော့အခု social မှာကျွန်တော်တုံးကြတယ်ပေါ့ဒါကတော့ခဏတော့နည်းနည်းလမ်းကြောင်းနဲ့လဲသားမှလည်းမဆဲစေခြင်းဘူးဆဲတာကဆဲတာကဘာဖြစ်လို့လဲကိုယ့်ရဲ့ rule ကိုချက်ချင်းနှိမ်သွားတာကျွန်တော်လည်းဆဲခြင်းတယ်ဒါပေမဲ့ဆဲခြင်းလို့ဆိုရင်ကျွန်တော်အခန်းထဲမှာတယောက်တည်းဆဲရင်ဆက်လာဒါပေမဲ့လူတွေအများကြီးကြည့်နေတယ်အခုကျွန်တော်တို့ရှိနေတဲ့အတိုင်းပဲ Facebook ဆိုတာလည်းအကုန်လုံးကြည့်နေတဲ့နေရာကြီးပါအဲ့လိုဆဲခြင်းအပြင်မကောင်းပါဘူးမကျွန်တော်တငယ်ချင်းတယောက်ရှိပါတယ်အရန်လဲနာမည်ကြီးပါတယ်သူ့ရဲ့ influence ကလည်းအရန်ကောင်းတယ်လွန်ခဲ့တဲ့နှစ်နှစ်လောက်မှာအုံအုံတိုက်အောင်မြင်ခဲ့တဲ့Facebook account တခုလက်ရှိအချိန်မှာလည်းအောင်မြင်တယ်သူ့ကိုကျွန်တော်တို့တငယ်ချင်းတွေအကုန်လုံးကမဆဲဘူးမဆဲဘူးကျွန်တော်တို့ပြောတယ်မဆဲပါနဲ့ဒါပေမဲ့ तू ကဘာဖြစ်လာလဲဆိုတော့ကျွန်တော်တို့ကသူ့ကိုချစ်လို့ပြောတယ်ဆိုတော့ तू မသိတော့
ဒီဟာကြီးကိုဆဲတယ်လို့ပြောရဲဆိုတာသူပြောတယ်ပြောလို့ကျွန်တော်ထင်လာတာဒါပေမဲ့သူ့ရဲ့အကောင့်မှာကျတော့လည်းအဲ့လိုပဲသူအဲ့လိုမျိုးပြန်ဆဲတာတွေကသူ့တော့ကအရန်ကြီးဝင်ပြီလာတာပေါ့နော်အဲ့လိုမျိုးတွေဖြစ်လာတယ်တခြားကောမာရှယ်လုံးမဲ့တငယ်ချင်းတွေရှိတယ်ကျွန်တော်ကအတာကြကကျွန်တော်တငယ်ချင်းတွေက ဟိုရီမတ်ကိုချိန်ပြလိုက်တယ်အဲသူတို့ကသူတို့ပဲပြောတယ်ကျွန်တော်တို့ဆိုဒီယူယူစာရွက်ပေါ်မှာပဲလက်မှတ်ထိုးလိုက်တာပေါ့နော်ဒါတင်တရာ 90 ကျွန်တော်ရဲ့ဒီအောက်ကလိုဂိုဆိုတာပက်ထရန်ထရန်ဂရုကော်မဏီရဲ့လိုဂိုတက်ထားတာဒါကျွန်တော်အဲ့ကော်မဏီပန်ရှင်မဟုတ်ပါဘူးအဲ့ကော်မဏီရဲ့ဘရန်အမ်ဘက်စတာပါအဲ့ဘရန်အမ်ဘက်စတာပါကျွန်တော်တို့ဝမ်ရာတနစ်စာ အခုလုံးလုံးစေတော့ကျွန်တော်ဘာတင်နေအခုဘာတင်တင်ကြီးဖို့ရှာမြန်မာပြည်ကလူတွေမှာအချိန်ရှိသေးတယ်ဒါပေမဲ့နောက်တဲ့9နှစ်ကြာရင်အဲ့အချိန်မရှိရောအဲ့လိုအချိန်မရှိရဲ့အချိန်မှာဟိုကိုယ့်ရဲ့ပတ်စနယ်အကောင့်နေဘစ်စနက်အကောင့်နေပြီးတော့ဒီလိုမျိုးသွားရပေါ့နော်အဲ့ဒါကဗဲလူးဟိုဒီရုပ်ဆောင်ကိုရှဲတယ်ဆိုရင်ငါရဲ့ interest လားဥပမာရှဲတဲ့သူရေးတဲ့သူရဲ့ interest လားဒါမို့လဲတခြားသူဖတ
page profile page Facebook ကတော့ပတ်စံပေးမှာသူကပြခြင်းတဲ့သဘောမျိုးရှိတယ်အရန်ကိုဖို့စ်လုပ်ရတယ်ကျွန်တော်ကဒီ ဖေ့စ်ဘွတ်ဆိုတော့ဖျိုးကဝေဘန်နာမဟုတ်ပါတော့ဖျိုးခံယူချက်ကကြတော့အဲ့လိုပတ်စနယ်ဖေ့စ်နဲ့ဟိုပေါ့ပပ်လစ်ဖေ့စ်နဲ့ခွဲထားရေပေါ့နော်အဲ့ဒါလေးပါပဲဟုတ်ရကြတော့သူတို့လူမျိုးဘယ်လိုပြောရမလဲအင်ဖလူးအင်ဆာပေါ့နော်အင်ဖလူးအင်ဆာပေးတော့မရှိဘူးဝေးချန်ဆိုတဲ့အကောင့်တစ်ခုတည်းရှိတယ်အဲ့ဒီအကောင့်ကလည်းလိုက်ကလည်းတော်တော်နည်းပါတယ်နည်းတယ်ဆိုတာဘာပဲတ
we oh bo no lungae re bo lungae so ra we lo di yong ma lou de ho wa intern le re shi tu wa a fee de line tu wa ta ni ga o tae kwe na facebook bo ma yong ma le ta ni ga o thai mi tae kwe na tu ho yan khan za ya de bo no ai di ni le khan za ni ya nau ni le khan za ni ya bo no so ra ga ja emotional re yan twa the pya de kha ja ro public ko kwa cha pya ne ko wa belo khan za ni ya le so re ha pi sae de ha myu re no aya ba wo chi lo ya le so control date lou nai la mlou nai wu la so re ha wo employer ya chi ya ai chain ja yin okay di te ya wu ye behavior ba wo so social media so tu le ko stock lou lo ya le ko wa le tu stock lou lo ya le ko wa stock ma lou tha lo shin naw ko si ma la la po na di nei nya a tae kwe bi taw lai paw mae ni ba de a lo myu ri la la paw tat de so no di lu ti yak ka ba law thi control lou nai le nga di a lo ta khu nga tu at daw mae so lo shin ba law thi nou lou nai le Bloody emotional mature bit, daddy, a word achieve, a kajai. So I got out the deed have a bona, a young emotional hesiamalo, be a human, una go to be a wadrubo, luvelli, no, doubting the town, be a doubting the town, my bedu, lazy amalo, tinga. So, to dajite so jide, majaisum, a low lone little devil. Tinga. Then they go, you bet taubiane, ham you maho, then they go, let low lobiane ho. Me dazu shim, me dazu net chin kume. So dia influence le dia balu phit le so chi de tu o tu lu de yau lu pyu mu nei thai ni de tu na ngau ne taim ma kwa u be ko yi chou le di lu be toa tat da be hotel ma tat sa de lu tu le lam mai ma sa da be di lu myo le bo no so ko le ko facebook tong ne kha ja lo shin ko a ne song ga raw friend ni ga raw shi ma be balu ni ne ma so ko da ta khu tin lai de twa chaung mu lu tu lo balau thi impact phit twa ma le a ha de ko raw chou bi sin sa si chin de ပါတခုတခုခုတင်မယ်ပေါ့နော်ကိုရီးယားမင်းသားအကြောင်းတင်တာပဲဖြစ်ဖြစ်ငါဒါတင်လိုက်လို့ရှိရင်ဘသူ့အထိကိုင်ပါလဲမထိကိုင်ဘူးရရအဲ့ဆိုလုပ်ငါဒါလုပ်လိုက်တဲ့အတွက်ကြောင့်လို့ဘသူကောင်းကျိုးရှိမှာလဲဘလောက်ထိကောင်းကျိုးရှိသွားမလဲကောင်းကျိုးရှိဖို့အနေထားမျိုးများနေဆိုလုပ်တာလုပ်ဆိုဟိုဘို့ motivational coach တို့ဘာလို့ဆိုလို့ကိုကိုယ်တိုင်းနဲ့အရင်ကျွမ်းလို့တော့မဟုတ်တောင်းလုပ်လုပ်တယ်တင်စရာဘာမှစကားပြောစရာမရှိတော့ရင်အဲ့ဒါလေးကောက်တင်ပေးလိုက်တယ် Science books ဒီ ဖတ် တယ် ဝေး ရ Science book ဒီ ဆို ကို လည်း နား လဲ တာ မဟုတ် ဘူး နား မလဲ လို့ ဖတ် တာ သူတို့ ပြော တဲ့ ဒီ ဟို E equal to MC square ဘယ် ကနေ စဉ်သက် လာ တာ တို့ နောက် ပြီးတော့ black အဲ့လို မျိုး ဟာ တွေ ပေါ့ နော် ပြီး လို့ ရှင် ကိုက ကောက် တင် ပေး လိုက် တယ် ဖတ် တဲ့ ဟာ ပဲ တင် ပေး တဲ့ ခါ ကျ လူတွေ ဘာ ဖြစ် teacher ဘာ တွေ တင် နေ ရ လဲ မသိ ဘူး ဟို equation အနေ နဲ့ တက် လာ တယ် ဆို တော့ at least အနည်း ဆုံး တော့ equation က ဒါ physics နဲ့ တက် ဆိုင် တဲ့ subject တွေ ရှိ တယ် လေ့လာ လို့ ရ တယ် ဒီအားလေးတော့အဝဲနက်ဖြစ်သွားတယ်ကိုကြောင့်လူရှိနေတော့ဒါပေါ့ကိုရဲ့ဟုတ်အမအကိုဖြိုးသတိထားမိရတော့Facebook မှာအဲ့လောက်ကြီးထီဟိုအရန်ကြီးရှယ်တယ်မှာမပါဘူးလीเนาะတချို့အမတွေဥစ္စာလုတ်တာဆိုလीသူတို့ကတနေကုန်Facebook သုံးတယ်ပြီးရင်ကိုကြီးတရားသမျှရှယ်တာလीရှယ်တဲ့အချိန်ကျတော့ဥမာအဲ့အချိန်မှာကိုရဲ့ personal account မှာ engagement လျော့သွားတယ်ဘာလို့လဲဆိုတော့less is more နည်းလေကောင်းလေနည်းတဲ့ဟိုဘောနော်တခုခုက business တခုက
ใช่เลยดีล่ะบาดิแชร์เลยสอกูตลอดเลยไหนไงอีเจ้านี่เนี่ยยောက်เนี่ยดีล่ะบาลุซออ้ายเปียะนี่ปูไก่ตัวแล้วไม่ติดอ่ะไอ้หลูမျိုးอ้ายพี่นี่อ่ะดีล่ะถ้ามากูอ่ะเตยอ่ะกูไม่รู้ติดมาอูเลยสอเลยหาเลยใครจะแชร์ๆไล่ไม่อ่ะปะเนาะมะไหนคอนโทรลลงกะอ่ะปะเนาะพี่แกก็จะกูอแชร์ตรงอ่ะกูไคลเอนต์โพสต์ดิตรงนี้บาอย่างงั้นกูแชร์กูเพจมาสอโหก้าวเนี่ยหลูเลยไม่รู้ซุเลยหลูเลยไม่รู้บาติพื้นโหลตู
Hello, daily we have a lot of people who are biased. They are like, they are like, ဟုတ်အတင်းဆိုတာလူအဲ့အောင်မှာသူကောမန့်မှာသွားမှတ်မနေဘောနော်အချောင်းရတော့ဘာလဲဆိုတော့ဒီရပိုင်းမှာကျွန်တော်ဒီကားတစ်စီးကနေပြီးတော့လူတယောက်ကိုတိုက်လိုက်မယ်ဆိုရင်လူသေးသွားမယ်ဆိုရင်သေးသွားမယ်ဆိုရင်ဘောနော်သေးသွားမယ်အဲ့ကားလည်းထွက်ပြေးသွားမယ်အဲ့ကားဝေးတောက်ဖြစ်တယ်ဆိုရင်အဲ့လူကိုနိုင်ငံတော်ကစေသိမ်းပေးရတယ်ဆိုရဲကိစ္စပေါ့ကျွန်တော်အင်ရှူရန့်လောကမှာရှိနေတဲ့တယောက်ကအဲ
ကျွန်တော်ကအဲ့လိုပဲဒီကဲဆရာကြီးဆရာမကြီးတွေမေးပြီးမှကျွန်တော်ဖြေတာပေါ့နော်အဲ့လိုပဲအဲ့ကြတော့သူတို့အဲ့လိုမျိုးပြောတဲ့တချို့နေရာတွေမှာသူတို့ဝင်ပြီးတော့ဒီကောင်ကတော့ဆရာကြီးလို့တမိုင်းလို့ ਨੇ ကျွန်တော်ဘာမှမပြောဘူးသူတို့ရဲ့လွတ်လပ်ပိုင်ခွင့် ทำไมตัวเราแอนฟรานไม่รู้ว่าจะเราดีตะนั้นเข้ามาเลยมาตัวน่ะจ่อเนี่ยตะลาติติตุยมาอะคู่ตัวน่ะจ่อเนี่ยยังฉิดเลยยังเล่อสินพี่เลยอารมณ์ชื่อมาจ่อเราบอกเลยญีเล่ไอ้หลูမျိုးตั้วเปล่าอสินไม่อยู่ดีกิษาก็อะกูแม่นเลยสัวแล้วญีติเลยแล้วญีอ่ะตั้วพี่แล้วตัวเราโหบ่มาบ่เนาะอ่าหุ้ดเลยอะกูรู้เว้ยเปล่าจ่าบาเว้ยอะหลูไม่เปล่าได้เฉยมาอะกูอ่ะบาเนี่ยตู่เลยสรอกอะเปลี่ยนป้าล้อกะมาก็ละเฟ่ใส่มา
ဒီလိုမျိုးဆိုတော့ဒီအတူလဲဥခိတယ်လက်ခံတယ်အဲ့တော့ဖေးဆော့မှာလဲကျွန်တော်တကယ်ပြင်ပလောကပုံစံမျိုးတိုင်းပဲဟိုပြုမှုကျင့်ကြံနေတယ်ဟာသူတို့မမြင်မှာဟုတ်ဆိုပြီးတော့ကွန်မန့်သွားပေးတာကဒါမဲ့ကိုကအဲ့တူတက်စာဖောက်ရရောက်တယ်လိုက်ကွန်မန့်ပေးတယ်ဆိုတာအဲ့ဒါကိုသဘောတူတယ်တဲ့သဘောမျိုးပဲကိုယ့်ရဲ့စိတ်ဓာတ်ကိုကျွန်တော်တို့ကဖော်ပြရရတာပေါ့အဲ့ဒါကျွန်တော်ကကျွန
ကိုကြီးကျွတ်ပြောတာဟိုမဆဲနဲ့ဆွဲဟာအဲကျွန်တော်ရဲ့အတွေ့အကြုံမှာတော့အဲ့ဒီဒီစိတ်ဆိုးတဲ့ဟာကိုပြတဲ့ဟာကိုတော်တော်ဆိုးနေပြီလို့ထင်တယ်ဟိုမဆဲရုံနဲ့မကောက်ဘူးနော်အဲဘာလို့လဲအဲ့ဒီ post တွေအဲ့ angry post တွေနော်အဲ့ဒါတွေတွေ့မြင်ရရင်သူကတော့အရင်ပေါက်ကွဲပြီးတော့အိနေအိတ်အချိန်မှာသူကဒုတိယကိုရည်ရွယ်ပြီးတော့ဒုံးနိုင်တဲ့ကောက်ပြီးတော့တက်ပြီးရေးလိုက်တယ်ဆဲရဆိုတာမပါဘူးဒါပေမဲ့သူ့ရဲ့စကားလုံးသုံးလုံးနေရအရင်ပြင်းထန်နေနောက်ဟိုကဖြစ်တဲ့အချိန်မှာ ဟိုသူနဲ့ဟိုဘက်နဲ့ဒီဘက်နဲ့ဘာဖြစ်ထားလဲမသိဘူးဟိုကကြတော့ပြီးတော့ဟိုဝါကြတော့ဒီမြင်တဲ့အေးစေးစေးနေခြင်းတဲ့သူဆိုတော့အဲ့လိုမျိုးစိတ်ဆိုးနေတာတွေ့ရင်အလိုလိုနင်းဟိုသူနဲ့ပတ်သက်ခြင်းစိတ်ကိုလျော့သွားတယ်နည်းနည်းဟိုတစ်မျိုးမြင်သွားတာပေါ့နော်
ตัวเอ่อมีเรซอไลค์เนี่ยဝင်မလို့ဘူးဟိုแชร์တယ်မလို့ဘူးคอมเมนต์တွေပါရောင်ဖတ်မနေတော့ဒါလေးရှောင်ထွက်သွားပြီးတော့တဖြည်းနဲ့အဲ့ဒါတွေကိုကင်းသွားတော့အဲ့လိုမျိုးဒီ အဲ့အီမိုရှင်နယ်စတေတတ်တွေပေါ့နော်လူအရန်တင်ကြအဓိကမျိုးကျွန်တော်မြန်မာပြည်မှာဆိုရင်လေအဲ့ဥစ္စာလေအဲ့ခါချလိုက်ရှိရကိုတကူတကူဖြစ်တဲ့ဆိုလူတိုင်းကိုပြောချင်တယ်အခုဖေ့စ်ဘွတ်ရှိတော့ပို့ဆိုးတယ်ဖေ့စ်ဘွတ်မှာစတေတတ်တန်းပြီးတော့တင်ကြတယ်အဲ့ဒါကကိုယ့်ရဲ့ image ကြည့်လဲမကြည့်ကြဘူးဆိုအခုလိုမိတ်ဆွေတယောက်ကကိုယ့်အဲ့လိုစိတ်ဖြစ်သွားတယ်ဆိုတာကကိုယ့်အတွက်ကရေးရှည်မှာနစ်နာတဲ့ဟာအများကြီးရှိရဲ့အဲ့ဒါကိုကျွန်တော်တို့ကမစဉ်းစားဘဲနဲ့ရေတို့ကိုယ်စိတ်ထဲမှာဖြစ်နေရအောင်ဆိုတာကစိတ်ကောက်တင်လိုက်တယ်ပြီးနောက်တစ်ခုကဒါမဲ့ဟိုကအဲ့တော့မလုပ်ရဲဘူးအဲ့ဒါမလုပ်ရဲဘူးနောက်တစ်ခုကဟို psychologically ပေါ့နော်စိတ်ပညာအရနက်ဂတစ်ဒီမကောင်းတဲ့စကလုံးတစ်လုံးကိုပေါ့ကိုယ့်ပစ္စကနေထွက်လိုက်တာပဲဖြစ်ဖြစ်ကိုရေးလိုက်တာပဲဖြစ်ဖြစ်အဲ့ဒါကိုလူများမြင်နေဆိုရင် သူများထင်တာအဲ့စကအဲ့နေရာမှာပြီးသွားတယ်ထင်တာမဟုတ်အဲ့စကလုံးနဲ့ဒီလူပြောတဲ့ဒီလူမျိုးမကောင်းတာပြောတယ်ပြီးနောက်တစ်ခါလဲစိတ်ညစ်တာတွေဟိုမှာစိတ်ဆိုးတာတင်းနေတင်းနေများကြာလာတော့ခါကျအဲ့အဆိုဆီယေးရှင်းပေါ့နော်မန်တယ်အဆိုဆီယေးရှင်းကစတရောင်းဖြစ်လာပြီးတော့လူတွေကတခုခုအကြောင်းတခုခုကိုယ်နဲ့ကိုယ့်အကြောင်းကိုတွေးလိုက်ပြီးဆိုနက်ဂတစ်အဆိုဆီယေးရှင်းပဲဖြစ်သွားအဲ့ချိန
ဒီကနေ့ကျွန်တော်ပြောမယ်ဆိုရင်ကျွန်တော်ကအဲ့ဒါကိုမရှိဘူးကြီးလို့ဟိုမန်နီနေလို့ကိုစားနေလို့နဲ့အုတ်ခိတယ်ကျွန်တော်အပေါ်မှာပြောဆိုပြီးတော့ပြပြပြန်လာကျွန်တော်အောက်ကိုပြန်ဆင်းတော့အောက်ကိုပြန်ဆင်းအမှန်ဆိုအဲ့ဒီစားကျွန်တော် ကျွန်တော်မန္တလေးသားဆိုတော့ကျွန်တော်ကဒီဟာကိုလိပ်စာပြောပါကျွန်တော်မန္တလေးသားဆိုတော့ကျွန်တော်ကဒီဟာကိုလိပ်စာမပြောတော့ဘူးအဲ့မှာကျွန်တော်ကဘက်ဆိုတော့ကျွန်တော်ကနည်းနည်းမျက်လုံးကလင်းတော့ဘက်ဆိုချက်တော့သူတို့ကဟိုစိုက်ပုတ်ရှိရဲ့သူတို့ဒီကြော်ညာစားတွေကတ်တာလေဝန်ထမ်းကြော်ညာစားဆိုတော့ကျွန်တော်ဒါမဲ့ဓာတ်ပုံရိုက်တာကျွန်တော်ကွက်ပြီးရိုက်လိုက်တာပါအဲ့ဒီလိပ်စာလေးကိုကွက်ရိ
ကျွန်တော်လည်းအဆင်မပြေဘူးကျွန်တော်အဲ့ချိန်မှာကျွန်တော်ကဟိုမန်တော့ကျွန်တော်ကလည်းဟိုနည်းနည်းဟွာပြီတော့တော့သူ့ရဲ့ gas ပြတဲ့အချိန်မှာကျွန်တော်အဲ့လိုဆက်ဆံခံလာတော့ကျွန်တော်လည်းမကြိုက်အဆင်မပြေဘူးလားအဲ့လိုအဆင်မပြေဘူးဆိုလဲတာဝန်ရှိတဲ့သူတွေပါလေခေါ်လိုက်ဘောလို့ရဲတွေပါလေခေါ်လိုက်ဘောလို့ဒီပါတို့အရန်ကိုဟွာပြီတော့တော့လုံချိုးတွေပါလေကျွန်တော်ဝိုင်းထားတယ်ကျွန်တော်လည်းသ
ตัวเราโหไม่ใช่ไม่จริงอยู่เปล่าเลยยี่ติยังมาลาเลยงาบาเลยสุดาบ่เนาะไอ้ฟาวฟอร์เอเวอร์ฟาวน่าเลยมาบาเลยทีนี้ไอ้เดียวไอ้มาจังหวะโหไม่ใช่จริงอยู่เปล่าเลยจังหวะเอซีดีบ่เนาะจังหวะทัดตัวเลยไอ้บ่โหกูสารนี้เราไล่ไปแล้วตามมาเนี่ยบ่เนาะตัวเราไล่ตามมาจังหวะก้าวไปแล้วทำไมจังหวะเอเชียนโตนี่เลยโหจังหวะบลูมาหัวพิลุมียาบ่เนาะดีข้างเลยจังหวะสั้นๆบ่งแต่งาโห โลว่ากูเว้ยดีต้องซาลูมียาเลยบ่งแต่งลูมิโอบ่เนาะจังหวะดีโหบ่งแม่คุยแม่ลูมิโอบ่ดิจังหวะบ่งแต่งไอ้ลูมิโอบ่งแต่งโมบิอาไอ้นี่ยาละนี่เราตีดาวอะไรเปล่าทำไมไอ้ลูกสั้นๆกันจังหวะทำไมไอ้มาจังหวะสเตตัสเต็มโมเซนซาลาบ่เนาะทำไมข้างลูกเนมเมริเทียเมโหข้างลูกบ่ดีจังหวะดิพี่ว่าเมสุรีพี่ว่าจังหวะเนี่ยพัฒนาลูรีเลยเส้นยืนยูเมพี่ว่า
เออจ้าตู้เนี่ยปาสนเนี่ยอีโอเปล่าล่ะบ่ตัวเนี้ยเกษตรเปล่าไปอย่างเนี่ยตลอดดิโอเคมาเปล่าတော့ဆိုတော့အဲသူတို့လဲအားလုံးငြိမ်းချမ်းတယ်ပေါ့ဒါလည်းခဏလို့ကျွန်တော်လူဆုံးမဖွင့်ချတာမဟုတ်ပါဘူးခဏလို့ပဲ အကူလူဆုံးနာမဟုတ်လိုက်တော့ရှိပါတယ်ခါဟိုဝေးရကြပါလေဟိုအကိုတို့ပြောဆိုလို့ပဲမတင်ဟိုပေါ့တင်တာမကောင်းဘောနော်ဒါပေမဲ့တင်မိတယ်ဗျာတိလားဟိုအဲကိုလည်းလူပဲလीနော်ဆိုတော့တင်တယ်တင်ပြီးတော့ချင်းနောက်လိုက်ရတယ်နောက်လိုက်ရပြီတင်တယ်နောက်တနိုင်ကြပြန်ဖြတ်တယ်မကျင်တော့ပြန်တယ်ပြန်ဖြတ်တယ်အဲ့လိုပေါ့နော်လုပ်တယ်ဒါပေမဲ့တစ်ခုရှိရပေါ့နော်ဝေးလမ်းလောက်ခဲ့တဲ့ကာချွာ
ตั้งแต่จริงอ่ะตัวเปล่าไล่รู้สิคอนเฟิร์มลงตะลุผิดตัวมะล่ะอนาจิอ่ะเนี่ยจ่าตัวมะล่ะงาอะลุเปล่าไล่รู้สิอจริงไงปอนเนาะอนาจิอ่ะเนี่ยจ่าตัวมะล่ะงาสิทธิ์นี่ลงมากาวสุดเลยห่างาบลูพอปะมะเลยสออ้ายเนี่ยให้สร้างไปเลยดิกูเนี่ยสร้างไปเนี่ยมาเฟซบุ๊กบอมาปะลิดิเลิกชะไล่ได้คาจ้ะเออเนกาทีฟไซด์เอฟเฟคดิผิดตัวอ่ะบ่สอตรุอ่ะบลูเลิกเลยสอพยายามตะคุกๆตัดลาไปสุรุษิปิ๊ดๆเลยๆเว้
ไจ้ตะโลออลุยายไจ้ตะโลกောက်ปอกลุยายไจ้ตะโลเซลุยายไอ้ไอ้คันเนี่ยมาสออันนี้หลูกาจะမျိုးလဲသူอ่ะပေးထားတာပေါ့ငါမားတာရှိတယ်လို့နေလဲမားတာရှိမယ်ပေါ့ဒီလိုမျိုးတွေအဲ့ခါကြတော့အားလုံး อิโมชันนอลပြောတာပြောနေတယ်ဒီလိုဒီလိုပဲတိတယ်မလားအဲ့ခါကျတော့ယုံယုံတခုခုပြဿနာတက်ပြီဆိုလို့ရှိရင်နောက်ပိုင်းကျလို့ရှိရင်မပြောတော့ဘူးအကုန်ခေါ်တွေ့ပလိုက်တယ်ငါတော့ဒီလိုခံစားနေရတယ်ဒီဟာဒီဟာလေးဖြစ်နေတော့မကြိုက်ဘူးတခါတည်းတည့်ပြောလိုက်အဲ့ခါကျရင်ကိုကအနိုင်ကျင့်တာမဟုတ်ဘူးအဲ့ဆိုသူတို့ဘက်ကခံစားနေရတဲ့ဟာကိုပါပြန်နားထောင်ပြရရောက်တယ်မင်းတို့ကရောဘာဖြစ်လို့လ
ကိုကပြောကျင်တာကတယောက်ထင်းနေတာကတယောက်ကို့တဘောတာကွဲလိုက်တာတယောက်အဲ့လိုတွေဖြစ်တယ်ဆိုတော့တကယ်လို့စိတ်ဆိုးတယ်ဆိုလို့ရှိရင်တက်တွဲပြီးတော့စိတ်ဆိုးပါလို့နော်နေပဲခေါ်လိုက်ရှင်ရှင်ရှင်နေငါနေပဲချိန်ပဲဒီမှာပြည့်တယ်ရမ်းပါတယ်နော်ရမ်းပါတယ်တက်တွဲပြီးတော့ပတ်တွဲပြီးတော့ချဲလန်ဂျ်တော့ခိုင်းတာအာဂျာမနီကချောင်းအဲ့လိုလိုရမှာဖြစ်နေ ပြဿနာတစ်ခုဒါလဲဟိုအစတော့ကတော့ကျွန်တော်ကြည်နေတာဒီလောက်ကြီးအရေးမကြီးလောက်ဘူးထင်နေဟာအဲ့ဒါတဖြည်းနဲ့ကြီးကြီးလာအဲ့ဒါ အေးဟာအေးအရှူကအကြီးဖြစ်နေဘာအေးဟာနိုင်ငံသားကျွန်တော်ကလည်းဒီငယ်ရွာနိုင်ငံသားမှာနေပြီးကြီးပြင်းတာတော့ဟိုသူတို့ရဲ့ culture ကိုစဉ်းစားကြည့်မိတာပေါ့နော်ဒီတေကြတော့သွားပြီးတော့မမေးပြပါဘူးဒီ ไลฟ์ยีเจนเลยส่วนบลูบ่าวหนิบยีอ่ะมั้ยไม่ติดหรอกแต่ฉันก็ใส่ซูซ้อมมาจ้ะเลยเออเราก็บลูเลิกจ้ะมั้ยบลูไม่เห็นเลยฉันก็อ่ะไอ้ฮ่าๆส่วนฉันก็โอเคเลยฉันก็บ่มาผิดฉันก็โอเคเลยว่าฉันก็ดูไทป์ตะคู่ชื่อเลยฉันก็โพสต์ตะคู่ตินไปตัวเองคอมเมนต์100จอได้ฉันก็ไม่ผิดหรอกฉันก็ไอ้โนเกทีฟวิวนี่เซ่ราสู่ราดิผิดเลยฉันก็ตินเนี่ยโพสต์กูตินเนี่ยตินไปตัวเองฉันก็ฉะกระเดอุ๊ยมาเนี่ย
ตาตู่แม่ตันเนี่ยบ่เนาะอ้อมมาโหเปี่ยวกว่าบลูก็ไม่ไปเลยสรุปว่าเดอไตขันน่ะเลยจนตะเงินเงินไตขันน่ะเนาะตัสซีตะมาถามิ้วไตตาอ่าเดดีลောက်ตองมาเดข้องๆเงินไตขันได้คําดีอาอีตะคูโลเบี้ยจ้างนี่ตองสุบยัดตองสรุปดีตู่บลูมาวล่ะแลไม่ติดอยู่สุบิ๊ดหูบักกูเนกาทีฟวิวทวาไปนะเนาะ ဒီကွန်ဆာလေးတစ်ခုကိုအားလုံးနဲ့ဒီညမှာမျှဝေခြင်းတယ်ကျွန်တော်လည်းဆိုရှယ်မီဒီယာမှာအလုပ်လုပ်နေရပဲပေါ့နော်ဟုတ်တယ်အားလုံးကိုသူ့ post တစ်ခုကိုကြိုက်လားမကြိုက်လားဆိုတာကိုစိတ်ဝင်စားတယ်ခဲ I ဒီပို့စတာမလို့လူတွေဘလို့အကျိုးတရားမှုရှိသွားလဲအဲ့ဒါကိုစိတ်ဝင်စားတယ်ဒါပေမဲ့စိတ်ဝင်စားတဲ့ဟာကြတော့ဥမာပိုစတစ်ဗလီဘလို့ဖြစ်သွားလဲသူဒီပို့စတာမလို့လူတွေဘလို့အကျိုးတရားမှုရှိသွားလဲအဲ့ဒါကိုစိတ်ဝင်စားဒါပေမဲ့စိတ်ဝင်စားတဲ့ဟာကြတော့ခဏလုံးမျိုးအသေးပုံတွေဟာဟာတွေပြီးတော့negative comment တွေအဲ့ဒါတွေစိတ်ဝင်စားအဲ့ဒါတွေစိတ်ဝင်စားပဲねတကယ်ကိုလောက်တာမားနေဆိုရင်တော
ก็ไม่ขายสิจิเอ้อดิโหลမျိုးบ่อะจิงอ่ะอกุละติอะดิโหลမျိုးสอบาละสอตะคู่อะสอวุ้ยยาเดฮ่าๆสวยเนกาทีฟโหลမျိုးน่ะบ่นะเกาทีฟโหลเนะตะเช่เอ้อดิโหลมาติวแต่ไม่ตะชู่ชื่อดิล่ะสอบาโตเชต๊อกโหลเยเต็นไล่เดซาต๊อกใส่เนี่ยโหลอซาต๊อกนี่เต็นไล่โหลชินเลยลางูปะอะดิโหลงูเด้หาดิอะสิซาบ่ติกาเต็นไล่ตองตัวอ่ะงัดตะเงินจะบ่าโหลงูอ่ะแหละบ่เนาะดิซาต๊อกใส่ยาวโหลบ่เนาะพี่ยังเปี่ยวนี่โหล
ตุ๊ดตะคุกุเมียเสร็จแท้มาคันษานี่ยาล่ะเนาะกูอ่ะไอ้หลูမျိုးตั้วตุ้ยมีกูอ่ะอะเลยอ่ะไอ้หลูမျိုးตั้วตุ้ยมีกูอ่ะอะซะเลยกูอ่ะตะคุกุติ๋มเลยสุมะเน้ซินษาง่าดาลีลงไล่รู้ชิงบะตู่ถีไก่มาเลยไอ้หลูမျိုးซินษาตัดดาลีดีล่ะสอบะกันนี้เนี่ยอะซะตอกใส่อะเสียลีติ๋นไล่รู้ลางโหว้ารู้ชิงเนี่ยกูอ่ะแก้หลูเลยเอ๊ะตุ๊กะเว้ยง่าซ่าได้หาเมียมากล้องหรอตู่ไล่มาซ่ายาลงเมียล่ะ ตุ๊ดเจ๋ตุ๊ดเจ๋ตุ๊ดเจ๋บาเลยสอบะตุ๊บะตุ๊บาตินตินตุ๊อ่ะตุ๊ยเมสิแท้มาเฟซบุ๊กเนี่ยไลค์แท้มาฮ่าๆตะลงเนี่ยเนี่ยตุ๊อ่ะบะตุ๊บะลောက်ซีเรียสท็อปิกเป้เปียวๆบะลောက်เป้ยีม้อเสียเปียวตั๊วฮ่าๆเป้เนี่ยนะตุ๊ยเป็นโกเสียไอ้ล่ะสอตะคู่ชื่อดากะโกโกนี่เนี่ยจ้ะรออเสร็จไม่ปิ๊วอูรอเพอร์ซันเนี่ยตะคราวนี้จ้ะโกเนี่ยตัดใส่เนี่ยหาไอ้ตินน่ะหมูโกไคลเอ
post in it, you know, sound in it. Then who's in it? Then who's in it? No, we're going to go inside. No, no, cool life plans are helping, and they won't be out of it. No, for the layers, no, they are. I want to go out. I want to take my team. We may go in a good luck and an article to be so quite like loaded. A young strongly like a missile in quite shallow like a bono. Alma, good thing, a jimpy navy, tuna, a bono, a tidy out the cuckoo, a yinny navy, so ye. Two bab your heart bay. Go chain alucine. Neil, my heart behind on all of them. I didn't know you want to exchange that or not. Have you all? A day, who are blue? A day, don't know. Don't worry, who didn't know? Page my share, how they were not the social media donate a chain. When I got donors and I got gonna share a colonel, yaw, a don't chavable. But the Choluja, Chiba Chiagua, to me, I mean it, light up on bill. Ramatoa, come on, let me you. Hello.
tu a chain gong doare, dai me tu tenge jin a tu ne connection le me ya doa, tu tenge jin post go tu mien las wale tu tenge jin a ti doa. I chain tu a chain tenaya babilo donale. เอ่อละกาผิดตัวไปบ่เนาะอะจังอารมณ์ผิวอ่ะอเมอาจารย์ไปดาโกตนายตรงเนี่ยส่วนละไอ้ตนายด้วยมาตะไงจริงง้ายอย่างส่วนง้ายอย่างลงเนี่ยคอนเนคชั่นอเปี่ยงตู้เยโพสต์มาคอมเมนต์ลงดาโหลปิ่งฮาร์ดเป้ใจเต๋ส่วนตะไงจริงมักนะเปียวซะโหลมีบ่เนาะไลฟ์ไลฟ์บ่ฮู้ฮาร์ดปုံซันเลยบ่รู้ซอลูนายฮาร์ดโหลจินเลยไปไลฟ์บ่อะซุตู้เลยใส่ชั้นตาเลยบ่เลยพี่ก็เลยไอ้หูอัจจิเนี่ยเปียมาติล่ะโกโกไรเนี่ย
emotion and sticker ayan strong phit de ta kha le jae go ba ma ma lou no ayan ngo ni de ho sticker yuk le ba tin lai da ba sa ma daw ma pa u ti la ai kha ja a the the ti che ba phit daw la le ma ti u phya ta ngai ji ni yo kaung ya la ba ma mou sam mi tin ji lai da ti la so lo di ye sticker ye pa pa shi ye tu a ba so lu ti yaw ye emotion and attach lou tha phaw pya ne a so lo ko ga lat lut sa be ri ha ha ri lai shao pi de แล้วรู้สึกแบบนี้ตัวเนี้ยรีซีเรียสเปล่าเลยไลฟ์งูไปเนี่ยดาမျိုးเนี่ยอัตติจูอ่ะจิสรุปมาม้าล่ะรู้สิงก้อนเนี่ยก้อนเนี่ยผิดแต่ตัวตอกชอกจิเนี่ยตะคอกก็เปล่าออดาไต่ส่ายโนลงตัวอ่ะน้องตะคอกไต่ส่ายโนตูถ่ําโมเปลี่ยนมีน้องไต่ส่ายโนตะนี่ก็งูป่ะเนี่ยอ่ะสิไม่ผิดหรอกลีดีอ่ะหลูอ่ะน้องดาปัสเนี่ยยังเปล่าอ่ะบ่อินฟลูเอนเซอร์นี่ด้วยเจ้าก็เกษาไม่ผิดหรอกไอ้ขาจะบาดิผิดล่ะเลยส
ตะคุกๆปฏิญาณฉิหลุล่ะไอ้กะจะตัวมะหุหมอจนเราอ่ะไอ้ไดแม้ปิดตัดตาจนเราไอ้โหลเวฮ่าๆไปจนเราปิดตัดเดจนเราเปยอ่ะมะสู้ดูได้จนเราฮ่าๆไปอ๋อโอเคอะล่ะสุยตู้อิจินกูอ่ะนโกเรียดีอ่ะหมอลูกจนเราก็จรดิจนเราตะเงินจินนี่บ่โหจนเราก็จรอัตตะเนเน 당연히เนี่ยก้าวเนี่ยอมูจินนี่อยู่เลยป่ะอุ้มมาเอนี่ก็กูမျိုးဆိုရင်ဖုန်းပြောရင်ဟယ်လိုမင်္ဂလာပါဆိုပြီး तू ပြောတယ်ကျွန်တော်ကြားတာโอเคတယ်အဲ့လိုကျွန်တော်လည်းနောက်ပိုင်းကျတော့ဘာဖြစ်လဲကျွန်တော်당연히 तू ကြည့်လာကြည့်တဲ့အခါမှာကျွန်တော်တကယ်ချင်းတရားဝင်မိတ်ဆွေတရားဝင်တော့တယ်အဝေးမှာကိုတောင်းဆိုနေမှာလိုက်ကွန်မန့်လုံးဝမလုပ်ဘူးလိုက်ကွန်မန့်တော့မအဲ့ကျွန်တော်သူကတော့ဒီအရသဘောတူခြင်းလည်းမပြောဘူးကွန်မန့်လည်းမပြောဘူးဆိုတော့ဒါအမိုက်တယ်ဘာလို့ဆိုတော့ဒါကောင်းတယ်လीခါတော့ကျွန်တော်ကဒီထားပါတော့ကျွန်တော်ဒီအငင်းပွားဝယ်ပို့စ်ကိုလိုက်လို့တယ်ဆိုရင်ဒီညီမနဲ့ကတို့နဲ့ကလက်မခံနိုင
โอเคเอ่อเอราสุอะคุอะเฉิงอ่ะเลยเราเอ่อชื่อมาเกเรอันนี้เนี่ยนอกจ๋าตาเกเรอะเราอะคุนอก 디소셜미디어보마루라인루라인이네보노블루쨘쨘니타이삐로호루텐데블루묘뿅무텐데아까우송쳇도아에라리네네에쨘비자비와띠아고네네시오저로소셜미디어우똥네카마저로와페이스북고떡게보와이봉산묘똥라이바아두냐래삐오래아페이스북가보와모불레모무페이스북가떡게보와떡게아피엔마삐오래에타이메띠아고띠아레스펙시시 ပြောတာဆိုတာကိုပြောပါကိုမျက်နှာကြီးမပြအောင်ဆိုပြီးတော့ဟာဟုတ်လို့လဲဆဲဒီလို့လဲဆဲဟိုလိုပြောဒီလိုပြောမပြောပါနဲ့ကျွန်တော်အဲ့အမျိုးပြောဆိုဆက်ဆံပါအဲ့ဒါဆိုရင်ကိုလည်းနေရထိုင်ရတာတော်တော်အဆင်ပြေးလာတယ်ပြီးတော့မိတ်ဆွေတွေလည်းပို့ပြီးတော့ပွားများလာနိုင်တယ်မဟုတ်ဆိုရင်ကိုကအဲ့အမျိုးဆက်ဆံတယ်ဆိုရင်ကိုနဲ့တီးပြီးသားလူတွေတောင်မှကိုနဲ့ကင်းကွာလာလိမ့်မယ်အဲ့တော့ရဲ
ဒီကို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 
let me lune mu boa a time, Facebook man and Nisa Valley General of Georgia Maria. Pure or Dinalia, she and Yamali, or not, according to your Tiga Jan Vigenaro, Lungeri, so a chainia, yeah, or like a cool. จ้องพี่ๆส่วนอ้าနေจ่ายดูตะชู่มณีตรงว่าซะตินน่ะตรุนี่อ้าจ้องพี่โลสุบิ้วเฟซบุ๊กตรงน่ะ 90လောက်တုံးနေ9နှစ်ဆက်လောက်တုံးနေဘာလို့ဆိုတော့ဟို9နှစ်ဆက်လောက်တုံးနေကျွန်တော်ဘာလို့ရလဲဆိုတော့ဝင်းနေပါပဲဒီနေရာမှာဒါပါတော့ဒီကျွန်တော်ဒီအေအမိုင်ဆိုအေအမိုင်ပေါ့နော်ဒီ MD ไอ้เฉยนี่เฉยนี่เดินมาจนเอาอลุอลุดิอายีลุลุยะดิเฟซบุ๊กก็นี่ภิโรโหดังงานจ้าตังเงินจริงเปียกกูลั่นภิโรเอจนเซลั่นมาลุยะดิอ่าลั่นเปียวลุยะดิอะอะไรမျိုးတော့လုပ်လို့ရတယ်ခါလို့ကျွန်တော်တင်းနေအသက်အပိုင်းချာနေဘစ်စနက်နဲ့တော့ဒီနေ့တော့ကွာမှာဒီမှာအကိုကဘစ်စနက်လုပ်တာလေလုံးဝဖေ့စ်ဘွတ်ကအကိုရဲ့ကရီးယားတစ်ခုလုံးဖြစ်နေသလားလုံးဝအဖြစ်လဲဖေ့စ်ဘွတ်ကကရီးယားတစ်ခုဖန်တီးလ
Facebook
the master dan wa jama sushi yang sa le betul le ko dan ni lu ko bian yang sa le pi lo shin jama masan nya ni be jama yang sa da yang da bla order tin ma le dai ya da paw ni jama ko rain lou da ma ho download lou da ya ha le tu pya lai de jai la jai de so youtube ga jama twa pya ji ya betu ma la ma tin be u ha de no ba da ba me ta khu khu lou lou ya ni ti la vi dan phit ma khan ne pi lo jama ko ba la ti so le so jama ga chao ma so a yan nyat ne Yanama, that they will learn about John and Maman. Maman, not about Balogales, or a yansa dore to Nejamato Pawan. So, to a yansa dore. Dore Kaja to Balogales, or Ne, ne, jettesari, no, shabby balap. Eh, be ne, jettesari, unga, print be me, Sassisai Lubime, Happy Young Sabime, Jenny Quip. So, to the got alliance, do you are. I don't know. So I got printed by Togare, email away to all the way to watch out. The Soya Luria party. I say, Machia cut out. Dilo Lumure go. Had deservice the Aluania. So deservice the Aluania cut out. Deserve it, Luani, the Hadi go. She know the table of the GGP, fulfill Lolo Yanni. A Mahamic busy lady, Yanni Jar, Facebook page for money. I'm in the other way. Jama page for my wing GG like we chance. Jama, a low eye and quite able, my bony sweaty. What an eye up. Be it to my young sorry. Also, tire, what an eye, lonely, I'm a tenego, Jama, what an eye, where I quite my bony. Lulie looting, Jama, low at it, Jama beat it. A blind loner, go da lonely, the art wardy, go pop yadu yanny. Go double up a whole day. The I did not but that be your programming it at high. The cuckoo did to him at the cuckoo loba. Yamabi, my IPN, I draw Mazuga Bago, but then you go time, low journey to meow. The US Gardi, Hadamala, Jamal, the cuckoo lolo yae, even you, Abiba. No? Ali, Jenny, I'm beating my. Okay. As alone, Jesu de Mare, go ye, Galoga, Nemeji, go ye, Jodini, Lugo, and Laviro, Laviro, two ye, what knowledge they share be, food for your brain, much of you are, or Nemeji. Sally blogger to Genevavi, Miaile Sabira Omnivazi. Now, Imadima, we chan, group by Gomia, CEO, the Kutine Dilomu, MIC Park, Matemare, Canada, Bureau Social Media, Ne, but the Bureau Sound and Shaman Lady, or Goye, Twitch only, or Miai Shabi, or Jesu de Mare, Joining Gonchobare. Thank you, welcome.